Hello, မင်္ဂလာပါ။တမီးရဲ့ German စကားပြောတဲ့နေ့ဗီဒီယိုလေးမှကြိုဆိုပါရစေ။ဒီပထမအဦးဆုံးဗီဒီယိုလေးမှာတော့တမီးကနာမည်ကိုဘယ်လိုမိတ်ဆက်ရလဲဆိုတာကိုသင်ပေးခြင်းပါတယ်။ဒီနာမည် Forstellen ဆိုတဲ့အတိတ်ပဲလေးကတော့နာမည်ဆိုတာနာမည် Forstellen ဆိုတဲ့အတိတ်ပဲကတော့မိတ်ဆက်ခြင်းလို့အတိတ်ပဲရပါတယ်။ Wie heißen Sie?တဲ့နာမည်ဘယ်လိုခေါ်တယ်လဲ။ဒီကတော့ပထမဦးဆုံးတယောက်နဲ့တယောက်ကိုမေးတဲ့မျိုးဖြစ်ပါတယ်။ Wie heißen Sie? Wie ဆိုတော့ဘယ်လိုလို့အဓိပ္ပာယ်ရတယ်။ Heißen ဆိုတာနာမည်ခေါ်တယ်လဲ။ Sie ဆိုတော့သင်လို့အဓိပ္ပာယ်ရပါတယ်။အဲ့ဒါကိုဖြေမယ်ဆိုရင်တော့ Ich heiße တမီးအနေနဲ့ဆိုရင်တော့ Ich grüße. Ich ဆိုတာကျွန်တော်ကျွန်မ Heiße ဆိုတာနာမည်ခေါ်သည်နာမည်မေးတာဝယ်နောက်နှစ်မျိုးမေးလို့ရပါသေးတယ် Was ist ihr Name? ဒါတော့နောက်တစ်မျိုးဖြစ်ပါတယ်အဓိပ္ပာယ်ကတော့တင့်ဤနာမည်ကဘာလဲလို့အဓိပ္ပာယ်ရပါတယ် Was ist ihr Name? Was ဆိုတဲ့အဓိပ္ပာယ်ကဘာလဲလို့အဓိပ္ပာယ်ရပါတယ် Is ကတော့မနက်ကယ်ဆိုရင်ဖြစ်တည်လို့အဓိပ္ပာယ်ရပြီးတော့ ihr ဆိုတာတင့်ဤလို့အဓိပ္ပာယ်ရပါတယ်အဲ့ဒါကိုဖြေမယ်ဆိုရင်တော့ My name is Akri. Mine ဆိုတာတော့ကျွန်တော်ကျမဤလို့အဓိပ္ပာယ်ရပါတယ်။ Is ကတော့အခုနလိုပြောထားတဲ့အတိုင်းပဲဖြစ်တည်လို့အဓိပ္ပာယ်ရပါတယ်။နောက်ဆုံးမေးလို့ရတဲ့မေးခွန်းကတော့ Wer sind Sie? တင်ကဘာတူလဲ? Wer sind Sie? Wer ဆိုတဲ့အဓိပ္ပာယ်ကဘာတူ? Sind ကist တို့ပဲဖြစ်သည် sie ဆိုတာကသင်ဖြစ်ပါတယ် wer sind sie အဖြေကတော့ ich bin Akri ich ဆိုတာကျွန်တော်ကျွန်မ bin ကလည်းဖြစ်ပါသည်အဲ့တော့ကျွန်တော်ကျွန်မ Akri ဖြစ်ပါသည် die မေးခွန်း၃ခုထဲကနေပြီးတော့မှသမီးတို့ we fragen ဖြစ်တဲ့ we fragen တုံးကိုတည်သွားပါပြီဒီ we fragen ဆိုတာကတော့ဒီ w မေးခွန်းနေပေါ့နော် fragen ဆိုတဲ့အဓိပ္ပာယ်ကမေးခွန်းတွေဖြစ်ပါတယ်အဲ့ဒါကတော့မေးခွန်းနေအများပေါ့နော် fragen ကွဲအနေတစ်ခုမေးခွန်းတစ်ခုတည်းဆိုရင်တော့ frage လို့ပဲဖြစ်ပါတယ်ဒီ n ကိုဖြုတ်ရပါမယ်ဒီမေးခွန်းသုံးခုကတော့ wer was wie ပေါ့နော်ဒီမေးခွန်းသုံးခုကလာမယ့်ကျန်တဲ့မေးခွန်းတွေမေးတဲ့အခါကျရင်လည်းအသုံးဝင်တလို့ခဏခဏလည်းကြားရပါမယ် wer ဆိုတာဘယ်သူ was ဆိုတာဘာ wie ဆိုတာဘယ်လိုဒီဂျာမနီမှာ w ကိုသူတို့က v လိုမျိုးအတန်ထွက်ပါတယ်အဲ့တော့ v ဆိုပြီးတော့အတန်ထွက်ပြရပါမယ် wie heißen sie ich heiße Akri.ပါဖြစ်လို့ C တုံးတဲ့ခါကျရင် Heisen ဖြစ်ပြီးတော့ Ich တုံးတဲ့ခါကျရင် Heise ဖြစ်သွားတယ်လို့ရှင်းပြခြင်းပါတယ်။ပထမဦးဆုံးတမီးတို့ဒီအရေးကြီးတဲ့ pronomen လို့ခေါ်တဲ့စလုံးလေးတွေကိုလေ့လာရပါမယ်။ဒီစလုံးလေးတွေက Ich, du, sie, es, wir, sie, sie ဖြစ်ပါတယ်။ Ich, ကျွန်တော်ကျွန်မ Du, den, du, sie, du, ma, es,အဲ့ဒါဒီဟာပစ္စည်းတွေကိုပြောမယ်ဆိုရင် S နဲ့သုံးပါတယ် V ကငါတို့ E ကသင်တို့ Z သူတို့ Z သင်ဒီမှာ Do နဲ့ C နဲ့ကိုသင်အတွက်ကိုသုံးလို့ရပါတယ် Z သုံးမယ်ဆိုရင် Respect ပေးပြီးတော့သုံးတာဖြစ်ပါတယ်ကိုယ့်ထက်အသက်ကြီးတဲ့လူတွေကိုယ့်ထက်ကိုယ့်ရဲ့ Boss တွေပါတယ်ဆိုရင် Z နဲ့သုံးတာများပါတယ်ဒီနဲ့ပဲသုံးရပါမယ်အမှန်တကယ်ဆိုရင်တော့ဒူကတော့ကိုနဲ့အသက်ချင်းတူတဲ့လူတွေကိုထက်ငယ်တဲ့လူတွေကိုဒူနဲ့သုံးပိုင်းခွင့်ရှိပါတယ်သမီးတို့ခုနတော့ Ich heiße Ich bin ဆိုတဲ့စလုံးလေးတွေက verb တွေလို့ခေါ်ပါတယ်ဒီ heißen တို့ sein တို့ဆိုတာကြည်ရတယ်ဖြစ်ပါတယ်ဒီစလုံးလေးတွေကဖြစ်တည်လုပ်တည်ရှိတည်အဲ့လိုမျိုးစလုံးလေးတွေကိုရှင်းပြတဲ့စကားလုံးလေးတွေ verb လို့ခေါ်ပါတယ်ပထမဦးဆုံး machen ဆိုတဲ့ verb ကိုသင်ပေးခြင်းပါတယ်အဓိပ္ပာယ်ကတော့လုပ်တည်လို့အဓိပ္ပာယ်ရပါတယ် ichdu er sie es wir ihr sie ဒီစလုံးနေနဲ့ verb နဲ့တွဲမယ်ဆိုရင် verb မှာအမြဲတမ်းနောက်ဆုံးမှာစာလေးတွေကိုပြောင်းပေးရပါတယ်
Ich so ein, und auch ein Gupio wieder mag er. Du so ein, es sieht er wieder ein Gupio abade. Er sieht es gua am jene, ihr Gupio wieder Titebi abade. Wir aro, wir ne sine aro, Bama mabjama bene, machen, machen, ihr Time, Tatalu abade. Ich mache, du machst, er, sie, es macht, wir machen, ihr macht, sie machen. For example, ich mache eine Reise. Du machst eine Reise. Denn Kaitaku Tawu Loki. Hallo Mutua Vilu Yavare. Tutia Verb Anina Dimijinara haben so der Verb Pare. Eddie Verb Garo, she did a debe Yavare. Ich habe, du hast, er, sie, es hat. Wir haben, ihr habt, sie haben. Die Male Verb Amiena Lube. Ich ne Dome so ein, en Piope Yavare. Ich habe. Du ne Dome so ein, ihr Pilbido, es die Tebe Yavare. Du hast. Er, sie, es ne Dome so ein, ihr Pilbido, die Tebe Yavare. Wir haben so ein, no, du hattu, die dein Tatalu Yavare. Ihr so ein, ihr Pilbido, die Tebe Yavare. Sie, Karo, wir lobe, haben, die dein Tatalu Yavare. Die Mafo is a man, der Dome so ein, ich habe ein Haus. Genoshima in the long city. Du hast ein Haus. Dishima in the long city. Damit wir mal hier wieder machen, infinitiv, haben, infinitiv, lotoya wame. Infinitiv, so rest alone, die Verb der Kuh, bama, ma, bjaun habe, Verb der Kuh, infinitiv, lukhobade. Die Mato yame, ich habe, habe, so ra, ein Pjot habe, da, bjaun habe, da. Erau, ma, bjaun, wenn er haben, die dann jeden haben, so in, no. Adao, infinitive look hobade. Mido gunara wa megu ye, v hyphen z ye, verb ga, hyphen chipare, hyphen ha, infinitive chipare, bounce or bam of down habao. Eddie salon of yamasue, ich heiße, du heist. Er, sie, es heist. Wir heißen. Ihr heißt. Sie heißen. Die Mara, Babylon, Duma, Estimatea, Sura, Heise, oh. Salomon, you must win. Die Bilumurita, Alia, Schaffes, Es, Lukovade, Eddie, Salonia, Amenegeso, Es, Nalon, Go, the Kure, Bounhalapjepare, Eddie, the Es, Babida, Molo, Duna, Dona, Kataye, Estilumia, Robabo. Tutia, Megonine, Wer sind Sie? Ich bin Equi. Eddie, Verb, Clearo, Amenegeso, du ihr Infinitiv, Gar. Sein Pippade. Die Sein ga Infinitive da Bjaun oder Adebe ara ma Bjaun ma bu. Psi di lobe Adebe ya shi bade. Ich bin, du bist, er ist, sie ist, es ist, wir sind, ihr seid, sie sind. Die Verb sein der Kura. Du hast du so lange die Bjaun oder ba. Seine Verb die Kolon ara anama. EM Chopido, ET Biarade, ST Biarade Pipade, and they ready are all Janoka, Duka, Dinga, Pitti, so we don't take very Yashivade. Daddy Amigo Nine, was is Ia Name? My name is Equi Lutuishiavade. The Iaro Minori, personal pronomen if you bade, personal pronomens are by Simutoku, Top of Yadade Salon if you bade. Ich, Jono Jamane, Dome. So, yeah, by some more topiagenes, so mine, so we don't do about it. And I wrote a day bear, to know each of my ilo de bearashi about it. A little bit, to sein, dein, er, sein, sie, ihr, die personal pronomen deo, for examine pyo a me so yin da das is mein name da ga chano i name das is dein name da ga tin i name das is unser name da ga ngaro ye name a lo myo a deibe ri ya shi ba de
ဒီနေ့နောက်ဆုံးအနေနဲ့သင်ပေးချင်တာကတော့ article ဖြစ်ပါတယ် article ဆိုတာဒီ there the das အဲ့ဒီစာလုံးတွေဖြစ်ပါတယ် article ဆိုတာဟာဒီ nomen နာမည်အရှိမအမြဲတမ်းရှိပါတယ် nomen name ဆိုတာဒီတက်ရှိတက်မဲ့ပစ္စည်းတွေကိုခေါ်တာဖြစ်ပါတယ် for example der mann ယောက်ျား die frau မိန်းမ das kind ကလေးအာတီကယ်၃မျိုးဒီဘယ်လိုမျိုးတွေသုံးရလဲဆိုရင် masculine ဆိုရင် dia သုံးရပါတယ် feminine ဆိုရင် di သုံးရပါတယ် neutral ဆိုရင် das သုံးရပါတယ်ယောက်ျားနဲ့ဆိုင်တာတွေကောလုံးကို dia သုံးပြီးတော့မိန်းမနဲ့ဆိုင်တာတွေကောလုံးကို di သုံးပါတယ်ဒီဥစ္စာတွေကတော့ဒီ dia di das ကတော့တစ်ခုဂျင်စီကိုခေါ်တာဖြစ်ပါတယ်အများဖြစ်သွားပြီဆိုရင်တော့ဒီတလုံးမဲ့သုံးရပါတယ်အဲ့ဒါကတော့ plural လို့ခေါ်ပါတယ် plural ဆိုတာအများအိုးဆိုလိုချင်တာဖြစ်ပါတယ်အဲ့တော့ der mann ရဲ့ plural ကဒီ männer der mann ဆိုတာယောက်ျားတယောက်ဒီ männer ဆိုတာယောက်ျားအများဒီ frau ရဲ့ plural ကဒီ frauen das kind ရဲ့ plural ကဒီ kinder တယောက်တည်းတစ်ခုတည်းအဲ့လိုမျိုးပြောချင်တယ်ဆိုရင် ein လို့ပြောရပါတယ်အဲ့ဒါကိုလည်းပြောမယ်ဆိုရင် article နဲ့ကြည့်ပြီးတော့ပြောရပါတယ် der နဲ့ das ဆိုရင် ein လို့သုံးပါတယ် die ဆိုရင် ein ne ဖြစ်သွားပါတယ်အနောက်မှာ i တလုံးပါလာပါတယ်ယောက်ျားတယောက်ဆိုရင် ein mann မိန်းမတယောက်ဆိုရင် eine frau ကလေးတယောက်ဆိုရင် ein kind အဲ့ဒီလိုပါပဲကိုရပိုင်ဆိုင်မှုကိုထုတ်ဖော်ခြင်းနဲ့ဆိုရင်လည်း article ကိုကြည့်ရပါတယ် mein mann meine frau mein kind der ne das ကိုကိုရပိုင်ဆိုင်မှုထုတ်ဖော်ခြင်းနဲ့ဆိုရင် mein mine လို့ထားထားလို့ရပါတယ်ဒါပေမဲ့ဒီစလုံးနဲ့သုံးရမယ်ဆိုရင်တော့ mine နဲ့ frau ဖြစ်သွားပါတယ်အနောက်မှာ e ပါလာပါတယ်အဲ့ဒါ dein ဆိုရင်လည်းအလိုပါပါပဲ dein manndein kind ပါမပြောင်းရပါဘူးဒါပေမဲ့ဒီစလုံးနဲ့သုံးတော့မှဆိုရင် dein နဲ့ frau ဖြစ်သွားပါတယ်အဲ့တော့သမီးတို့ဒီနေ့ဗားရီတင်ထားရတယ်လို့ကြည့်ပါမယ်ပထမအဆုံး we frag သုံးခုကိုသင်ခဲ့ရပါတယ် there was we ဘယ်သူဘာလဲဘလို့လဲဒုတိယအနေနဲ့ verb စလုံးတွေကိုသင်ခဲ့ရပါတယ် machen haben heißen sein လုံးမီရှိသည်ခေါ်သည်ဖြစ်သည် verb တွေနဲ့ ich du er sie es wir ihr sie ကိုသုံးမယ်ဆိုရင်အနောက်မှာဘယ်လိုပြောင်းရမလဲဆိုတာလည်းသင်ခဲ့ရပါတယ်ပြီးရင် sein ဆိုတဲ့ verb နဲ့သုံးရင်ဘယ်လိုမျိုးစလုံးကပြောင်းသွားပါလဲဆိုတာကိုလည်းသင်ခဲ့ရပါတယ် ich bin du bist er ist sie ist es ist wir sindIr seid, sie sind, sie sind. ပြီးရင် ich, du, er, sie, es, wir, ihr, sie, Pronomen ကိုလည်းသင်ခဲ့ရပါတယ်. Mein, dein, sein, ihr, sein, unser, euer, ihr, ihr. အဲ့ဒါတွေကပိုင်ဆိုင်မှုတွေကိုဖော်ပြတဲ့စာလုံးလေးဖြစ်ပါတယ်. နောက်ဆုံးအနေနဲ့သမီးတို့ဒီနေ့ nomen နေအများကြီးကိုသင်ခဲ့ရပါတယ်. Nomen နေဆိုတာနာမည်ဖြစ်ပါတယ်.တရှိတမဲတွေကိုခေါ်ဆိုတာဖြစ်ပါတယ်။သမီးတို့သင်ခဲ့ရတဲ့ nomen တွေက der Name, die Namen က plural ဖြစ်ပါတယ်။ die Frage, die Fragen, die Reise, die Reisen, das Haus, die Häuser, der Mann, die Männer, die Frau, die Frauen, das Kind, die Kinder.နောက်တစ်ပတ်ကျရင်ဘယ် article တွေနဲ့ဘယ် nomen တွေကိုသွဲရမလဲဆိုတာကိုသမီးရှင်းပြပေးပါမယ်။နောက်တစ်ပတ်ကျရင်လည်းကိုယ့်ရဲ့အသက်နဲ့ဘယ်ကလာလဲဆိုတာကိုပြောမယ်ဆိုဘယ်လိုပြောရလဲဆိုရင်စကားလုံးတွေကိုပြောပြချင်ပါတယ်။ဒီနေ့တော့ Danke schön, Jesus ပါ။ Tschüss, bye bye. သမီးရှင်းပြတာကိုနားလည်မယ်လို့မျှော်လင့်ပါတယ်။နာမလည်းဘူးအကျဉ်းဉဏ်ပြောင်းမှုအကျဉ်းဉဏ်နေပါရှိရဆိုရင်လည်းတမျိုးအမြဲတမ်းပြောပြလို့ရပါတယ်
တမီးအားဒီဗီဒီယိုတွေကိုအကိုလုတ်ပြီးတော့အတန်သွင်းရတယ်ဆိုတော့ငူချောင်းပြီးသွားပြီဆိုတော့အချိန်နည်းနည်းပေါ်တော့များလာပါတယ်ဒါပေမဲ့ကိုဟောက်ကိုအကုန်လုံးလောက်ရတယ်ဆိုတော့တခါတည်းကြာရင်နည်းနည်းကြာတဲ့အတွက်နေတိုင်းတော့တင်ပြမယ်လို့မထင်ပါဘူးဒါပေမဲ့စူးစမ်းပြီးတော့အနည်းဆုံးတစ်ပတ်ကို3ရက်လောက်တင်ပေးချင်ပါတယ်ဒီနေ့တော့အားလုံးကျေးဇူးတင်ပါတယ်လို့ပြောချင်တဲ့နှုတ်ဆက်ပါတယ် Thank you bye bye